นี่นะไม่หูจะเล่นจ้าไปอีกอ่ะเพชรจะเล่นเลยค่ะท่านเลยเสื้อสีดีสภาสีแต่ท่านยังไม่เดือดละเอ้ยมีน้องมันนี่มีน้องจงกระยองนี่เนี่ยสังวาสีแต่สีนี่ฮัลโหลฮัลโหลจ้าปลิดิวบุยะค่ะวินมีฉี่มงไหลตาปลิดิต้องจ่าตัวไอ้จ่าเองค่ะแม่หมอโหบุยะค่ะสุดาต้องบุยะค่ะเปล่าไรอีหลีฮะหาอยู่ไหนประมาณนำเมจีเนี่ยสุดาไอ้มิวฉี่ตัวกูรอทำใหญ่บุยะค่ะเดี๋ยวไปฉี่อ่ะหลีฮะมีบุยะค่ะจังเปล่าเลยบ้ารถอาชีตัวละบุยะค่ะนี่ตัวกูรอสุดแม่ตัดที่ฉี่เรามิวฉี่ปุกงอเฮ้ยเดี๋ยวไปยาจู่เอากูรังข้างเพียบตัดตัวอะไรตั้งยี่อะไรตำรวจได้ผิวเนเช่จุ่มผิวนี่ไอ้เนเช่ปลิดผิวอ่ะเปียกูได้เสียจะน่าภายอ่ะเอาเจดีนี่หมดเลยบ้านนี้เนี่ยเปียกได้สิเนี่ยโอ้นี่หมดเลยอ๋อไม่ได้ใครมาอู้อ่ะเข้าตัวสิโอ้คนน่ะก็ที่รู้อยู่เนี่ยสิครับสิเจอว่าโอ้บ่ได้ใจเจ้าหวยบุยกะจังผิวตะจี้เอ๋ไอ้กองเนี่ยสกายแท้ผิวนี่ไอ้นี่กองว่ะลินี่บุญอินบายาโตละเนี่ยตะบงกองลิตะจี้เฮ็ดตองเนี่ยจอวงอินบวยค่ะตะบงบ่ฮู้กูเนเช่โตละเนี่ยหลูမျိုးฉิปုတ်กูละขอเลยค่ะဟုတ်တယ်ตองเนี่ยตองวงอินบวยค่ะญาติมาหลูမျိုးငါတို့ญาติมาหลูမျိုးတွေกากွယ်ပြီးအခုလို့တိုက်ပြီးနေတယ်ဘုရက်ခါငါတော့ခုံอยู่မနေမောင်းတော့နိုင်ဘုရက်ခါตะบงบ่ฮู้တကယ်မျိုးฉิปုတ်ဒီနေချက်မိစ္ဆာတွေတို့တိုင်းပြီးကိုတိမ့်ပိတ်လိုက်လို့တို့တိုင်းပြီးကသူ့ကျူဘွားရောက်ဒါနဲ့များကွာသူတို့ကိုသူတို့တခင်းနဲ့အကြီးရေနေမဝင်အင်ပါယာကြီးတစ်ခုလုံးတော့ပေးပိုက်ထားတာပဲတခင်းလို့ခေါ်တင်ပါတယ်တကြီးရေဟိုမခေါ်နိုင်ပါဘူးနေချက်ဘလူးတွေကအစွဲပြူးပြီးလောဘတက်တိုင်းသူတစ်ပါးတိုင်းပြီးကိုလိုက်ပြီးတိမ့်ပိုက်နေတာငါတော့အဲ့လိုလူမျိုးတွေလုံးဝကြည့်မရไอ้ทำไมเนียนเลยป่ะนี่หมอง้อบาผิดลูกป่ะล่ะเนี่ยเนเช่โออาเป้นี่แหละดูซะรอเนเช่นอกไล่ผิดนี่ลูกป่ะติดล่ะก้องน่ะดิก้องน่ะบ่ฐานะอุ้มนี่ดีก้องอูยาซูโอผิดบ่ด้วยจุกโกดันทอกกันพี่รอลบไปเกยล่ะดีก้องอ่ะยาซูอุ้มไม่ผิดตัวรอมายาดูฤทธิ์โตซีเซนจับพี่ซีเซนนี่คันตาพี่แล้วบัวไม่ว่าดาดีลูกกองမျိုးเตยว่าတော့เลยบาดุมาเลยดีลูกกองမျိုးเตยว่าတော့ตลอดชินน่ะบ่ตอนนั้นหมองมั้ยดียาซวยอุ๊งမျိုးเตยตัวมั้ยดีใต้พี่ตัวบ่หมูอัธกันไปตัวจုတ်บ่รู้พี่ยามมั้ยโหดีโดแลฐานะอุ๊งตอบงี้บุยแค่ยีกูอเมียนซ้องเนนๆหมูหมองมั้ยจูดาบาฐานะอุ๊งมั้ยฐานะอุ๊งไปได้ตาวินบ่เจ๋ยเกยอูสู่ว่าจรบัวมาไม่ရှိเกยบ่အခုတကူတော့ဘူရက်ခါကိုဖမ်းမှုဆိုတာကျွန်တော်တို့ပါမွားပါကျွန်တော်ရောက်ပါမယ်တာလေးရှာရတော့ကလည်းဘာလို့ခင်းနေပေါက်နေတာလဲမနေ့ကလည်းစောကြီးချပြီးခင်းမချရသေးဘူးတာလေးပြင်မလာပါဘူးကွယ်မပြင်မမှာဘူးအမေအမိသာကျမ်းမာရေးပြီးဆိုင်ရေးကြည့်တာလေအမေကျမ်းမာရေးကောင်းပဲဒီကျမ်းမာရေးကောင်းတယ်ဒီပြင်းလို့ဆက်ပောက်လိုက်မယ်ဩအမေပောက်စရာမလိုတော့ပါဘူးဒီမှာပြီးသွားပြီဒါလေးပြထားလိုက်မယ်နော်ဟုတ်ပါဘူးပါတီနေလုတ်ပြန်တော့ကြမှာเนาะဘာဖြစ်လို့လဲတာရယ်။ຢာထဲမှာလုတ်ဆက်ကြီးရဲ့လုတ်ပြန်နည်းနည်းများနေလို့ပြီးတော့မေစိတ်ပူပြီးလိုက်လာမှာဆိုတော့ဒါအကျိုးပဲဗျာ။ရပါတယ်တာရယ်။ငါတာလေးပြတ်တက်တက်လေးမှာတော့အမေကသိပါတယ်။ဟောဒီတာလေးကိုပေးတဲ့နတ်ကြားလေးတွေအမေကကျေးဇူးတင်တယ်။တကယ်တော့တာလေးရလေအမေတွေအားကိုးရစားရင်ပါလေတယောက်ပါပဲ။ဟုတ်ကဲ့ပါမေရယ်။တာရလေလေအဖေမရှိရဲ့နောက်ပိုင်းမှာအမေကိုအခုလိုပြုစုခွင့်ရတဲ့အတွက်အမေကိုလည်းတာကျေးဇူးတင်ပါတယ်။တာရယ်။တာအဖေမရှိတော့ဘူးမေ။အမေကအူကြီးအူမမမဟုတ်တာအေးလုတ်တီကိုလုံနိုင်ပါသေးတယ်မလုတ်ပါနဲ့အမေရဲ့တားမှပြုစုစရာဆိုလို့အမေပဲရှိတာလေဘာလဲတားကူးလို့လိုချင်တာအမေကမပေးချင်လို့လားမဟုတ်ပါဘူးတားရဲ့ငါတားလေးလိမ်ပါတော့အမေကသိပြီးသားပါဟာ
ดีตามีเลยสกัดดูดูเนี่ยบาเลยเจ้าเลยอ่ะเนอะมาดามีมาเลยเจ้าเจ้าโอ้บาดอลี่เมงอีเลยมาจะกันเราเจ้าไปเลยเนี่ยดีบาพอเนี่ยตีได้เลยไอ้ยามาต่อเพื่อไม่ย้ายเนี่ยดิถ้าแม่ตุ้มอ่ะตุ้มมาเก้าหน่อยสิเลยบ้ามาเก้าหน่อยเลยบ้ามาเก้ามาเลยดอลี่อ่ะโอ้แต่จีตมีเงี้ยมองเลยแต่ที่เรามาเจอเอ้ยล่ะอะไรตุ้มเราต้องสู้เลยเนี่ยโอเคตายเอ้ยบ้าแม่มาเจอเอ้ยที่อาชีพเลยตาเราอ่ะเงี้ยเป็นเงี้ยจ
ပုံနေလို့ပြောနေတာ။ဟုတ်ရောဟုတ်ပြီတော့လေကွာမင်းနားချော်လို့နေ။ငါနဲ့နေမုံလေဘာမှမပတ်သက်ပါဘူး။ဒီလိုမင်းရဲ့သားနဲ့နေမုံလေမကြက်ကြက်နဲ့ဒီကောင်နဲ့ကောင်တွန်းဖို့လေ။ဟုတ်မယ်ဟုတ်မယ်ဟုတ်မယ်။ဘာလို့ဒီရောက်ကပဲတွန်းဖို့ရတယ်ရှိပြဲဟဟ။မင်းတို့ကိုယ်တိုင်ရောက်လေနီးချင်းရတဲ့ဝင်းနေတာ။ဟုတ်တယ်။အမေကိုသွေးမပြည့်စုံဘူး။ဆရာရောက်နေ။အလုပ်ချိန်နောက်ကျနေသွားမယ်ကွာ။ငါတကြီးသမီးလေပြီးတော့ငါဘိုးရခောက်လေးစားနေတယ်။ငါဘိုးရခောက်လေးစားနေတဲ့သူဆိုတော့မလေးစားပုံလေးတည်ချင်လို့ပြောချင်တယ်မှာ။ဘိုးရခောက်တာမန်လူကြောက်မဟုတ်ဘူးခါ။ရေစွမ်းတက်ကြီးနဲ့ပြည့်စုံတယ်။ပလိတ်တည်းရဲ့တနက်ကြည်စံဒီကြားရဲမှာမြင်းကိုတွန်းတိုင်းစီပြီးတော့အတင်းထားနေဝင်ထုတ်တာဟာ။ကျောင်းတက်တီမျိုးနေရတော့ဒါမျိုးဘူးမှမလုပ်နိုင်အေးဟာညဘိုးဘိုးရဲခါရဲဆန်းတက်တီနဲ့လက်ချဲတို့တကူတော့တော်လှန်နေတဲ့သူကအခွန်ကောက်တာရဲ့ချစ်ကြီးတွေကိုအတိုးပေးစားရတယ်အယံမုံတာဟာပြည်သူတွေအပေါ်မှာဒါသူတက်နိုင်တလောက်ငဲ့ညာပြီးကူညီထောက်ပံ့ပေးမယ်လက်ချဲနောက်လိုက်တယ်တော့သူလုံးဝမညာဘူးဟာဒါနဲ့မညာနင့်ပေယူထားတဲ့ချစ်ကြီးအကျွေးရောကြည့်ပြီလားစီတီးပါဦးဟာစီရဲလဲဆောက်ဤကောင်လေစီတီးကအပိုင်သိပ်ပြီးသွားတယ်တပတ်ခါလဲအဲ့စီတီးကလာဦးမေစီတီးအကျွေးဘဝပေးဆက်တောင်မကြည့်ဘူးတဲ့မင်းတို့သားဖာဒုက္ခပါပဲဟာဒီရဲ့ချဲ့ကိုခေါ်လာစီတီးကလာရည်ရည်လဲသမားရဲ့ပုံမှာကိုယ်ပေးဆုံးရဟာမင်းမို့လေဘာတွေပြောနေတာဟိုနိုင်ငံကြီးတော့မပြောရအောင်နော်ကိုကဒီတမီးကလည်းထားအောင်လေအခုနှင်းမုံလေးရဲ့အဖေကိုပေးထားတဲ့တကြီးရတူကလည်းဘသူပေးထားတယ်ဆိုတာနှင်းမုံလေးသိပါရဲ့အေးငါအဖေကလည်းအဲ့ဒီယာရူကိုပြန်အပ်ချင်နေကြပြီဟာမလွဲတာလို့သာဆက်ပြီးတောင်းဝင်ယူထားတယ်ဒီမှာတောင်းနေငါတကြီးတမီးဖြစ်တာနဲ့ပဲနိုင်ငံကြောက်မပြောရတော့ဘူးငါအဖေယာရူနဲ့ငါနဲ့တခြားစီပဲငါမှပြောပိုင်ဝင်အပြည့်ရှိတယ်ဟဲ့တောင်းမယ်ငါတို့ကနိုင်ငံကြီးကြောက်ပြောနေကြတာမဟုတ်ဘူးတပြားဘူဘူရဲခါကြောက်ပြောနေတာเออนี่โนอทินจีเลซ้านี่แหละปูยักข้าวพั้นหมดด้วยมิวอปลิดิมันจะก็ยောက်ละတော့มานี่โนရဲ့ပါဇက်ဖြတ်มาตะตะตะยีบ้านซ้านี่ตอบုံကြီးปูยักข้าဘလို့အသေးဆုံးမျိုးနဲ့ညီကုန်းချုပ်လဲဆိုတာนี่โนစောင့်ကြည့်နေကြီးမာဖမ်းရဲ့ဖမ်းလိုက်ดิปูยักข้าလက်ချက်เนี่ยเตတဲ့ပလိတ်ดิဘလောက်ညားไว้လဲဆိုတာนี่မသိดิล่ะนี่ก็เลยงาตะดิไปไล่ล่ะปูยักข้าตัดแต่แต่มานี่มาป่านี่โอ้ตะดิถามเฮ้ยเอามิ้งอ่ะกูตะโลปูยักข้าเตี่ยวได้เลสวนป่ะเนี่ยมิ้งจ๋า
จ้าเลยพาไปลูกพาพี่มาเลยอะกูโหลเมียน่ะผิวกองเนี่ยเตี่ยวแท้ตัดดีชี้ๆเนี่ยไต่နေတာလေငါတော့ชี้จู้တယ်ဒေးလဲလေးစားတယ်ဟုတ်တယ်ကွာငါတော့ကွာဘိုးရက်ခါယူအားကြတယ်အားကြလို့စေမင်းတော်လိုင်းနဲ့ဝင်လိုက်ပါလားဟာတော်လိုင်းနဲ့ဝင်အောင်ငါတနက်မှမပြစ်တတ်တာပြီးတော့ငါကိုကိုခံပညာနဲ့တက်တာမဟုတ်လေကွာဟာဟဲ့ကြရဲ့ဘိုးရက်ခါလဲမွေးရဲတနက်ပြစ်တာကိုကိုခံပညာကိုတက်ခဲ့တာမှမဟု
ငါဖေကယူယူတတလုံးအဖြစ်ပြက်ဒီအားလုံးဒီနေ့ဒီချိန်ဒီငါမေ့လို့မရဘူးတနေ့နေ့တစ်ချိန်ချိန်အခွင့်ရေးရတဲ့တနေ့ဒီကောင်နေအကုန်လုံးစစ်စစ်ညံ့ညံ့ချိန်တယ်ငါစူးစမ်းမယ်ဖေအဲ့ဆိုလဲမင်းတော်လိုင်းရဲ့ဝင်ပေါ့ကွာဘင်းသာတော်လိုင်းရဲ့ဝင်လေငါတို့ကလိုက်ဟုတ်တယ်မင်းကောင်ရောင်ငါတို့ကလည်းတကိုကြီးတကားသမားဆိုတော့ငါတို့လူစုပြီးတော်လိုင်းနဲ့ဝင်မကောင်းလားဝင်နေတာပေါ့ကွာအခုချိန်မှာငါမှမေ့ရှိနေသေးတယ်ဒါပဲဖြစ်ဖြစ်အမေကငဲ့ရမယ်ကွာတနေ့နေ့တစ်ချိန်ချိန်မှာဒီကောင်တွေကိုငါလက်တော့ပြန်နိုင်အောင်ကြိုးစားမယ်အဲ့ဒီအခါကျရင်မင်းကောင်ဘာကောင်လဲဆိုတော့မင်းတို့မြင်ရမှာပဘာရိတ်ကောင်မှမရခဲ့ဘူးညီလေးရ။အဲ့တော့မဟုတ်ဘူးကနဲ့ဗျာ။အဲ့ဒါတွေကိုကျုပ်ကသိလို့ခင်ဗျားတို့အတွက်ရိတ်ခါချတာ။အရင်ရှင်နေစီကအခွန်တော်ငွေပေါ့။ခင်ဗျားတို့တော်လိုင်းသမားတွေအတွက်ရိတ်ခါပြည့်သုံးပြီးလို့ရတယ်။ကျောင်ရဲ့လမ်းတွေနဲ့တတိယရလာတွေမျိုးတို့အတွက်သဝတ်တော်ဖွဲ့ရတယ်။ဘောင်းကျင်းနေပါလား။ဒီနေ့တော့မညီရ။ဒီနေ့အခုလိုထောက်ပံ့နေလို့ကိုတို့ရဲ့နေချက်တော်ဟာရေးတဲ့ဘက်အခုလိုစောင့်ဝင်နေတဲ့အခြေအနေရတာပေါ့။အဲ့ဒီတော့မပူနေဘူး။ဘဝရင်းတို့တော်လိုင်းသမားတွေအတွက်ဒိတ်ခါကိုစုံရဲထောက်ပါ။ဘဝရင်းတို့တော်လိုင်းသမားတွေကကျုပ်တို့ပမာပြီးလွတ်လည်ရဖို့အတွက်အားမွေးပါတယ်။အဲ့တဲ့ညီလေးစိတ်ချကိုရတန်းကြီးအတွက်အသက်ဆုံးဖို့တစ္ဆာကြီးတောက်ထားတာညီလေးရ။ကောင်းပါပြီဗျ။ဝေချမ်းကြီးကိစ္စလေးရှိနေလို့ကျုပ်ကိုပြောင်းဝင်ပြုပါဦး။ဆံဝယ်လို့ရှင်အပြစ်တော့ပို့စီပါဒီတစ်ခါလည်းပေါ်ခဲ့မယ်နော်
好的，等你。七弟啊，等你嘛去呗，你来，我来帮等你。对我背后来，等你妈妈没事了。七弟，我背后的，对我就是他娘家里的路来接。等你，你呀，啥妈妈在？你叫他们，留他们，就叫他们，搞我们念念的。啥妈妈在？我也怕。哎，七弟，你说一句话。 搞对手了，你妈！阿爸，你把配。阿妹，这天我不和他们家妈妈那么讲了，妈妈那么气了。OK，兄弟，你这个弟弟来，别动，别的。你奶奶玩里面习惯了，阿妹，你我们都放那边。外面，阿弟，阿弟，都是拉娃的弟弟。 我们，这地啦，肯定地的咯，明天我们就来这地拉煤了，表弟，拉煤了，表弟，这地地拉好拉给的，哎，我们这边干啥？肯定地的，这地不要嘛，不咋不要嘛咯，不咯嘞？就你们讲的，都不弄的呢，加把油呀，这地也就，就没啥的呢，倒霉嘛的呀。哎，我们，阿罗表弟，阿罗表弟，我们，这地不干，我这那不都老哇，阿们那都不都那那过来地的呢，哎。 ทีฉันมาเรามาแค่เอาไปเสียทำมันไม่ใช่หรอลูกวะฉันโคตรตั้งแม่สวยฉันโคตรไปตั้งแม่มาเลยทีเดียวอ่ะกลิบมาเลยกลิบมาเลยเลิกกูเลิกกูเปลี่ยนมาเลยอ่ะเราดีดอมันเดียวไม่รู้บ่ผมไม่รู้กลิบมาเลยอ่ะอ่ะเราไม่รู้เลยไม่รู้ทีนี้น่าเลยเนาะทีนี้น่าเลยเราไม่รู้ไม่รู้ไม่รู้ถ้าสวยทีเดียวจุดเดียวไม่ใช่หรอกอ่ะอุบัติเหตุเลยอุบัติเหตุเนี่ยมันจะเกิดมาใช่เลย อากูอุบัติเหตุเนาะจอดเสียชีวิตเลยชุดดีเด็กแก่จงมาเป็นธรรมชีดูจงมีบ่ได้เสียดีผู้นั้นกี่สิ่งตัวเองแต่ใครได้อยู่ตัวอากูรู้น่าอยู่ตัวเปล่าฮะอ่ะพอจะมีเสียดีไม่รู้ว่าอุบัติเหตุฮะอุบัติเหตุงวดไม่ใช่หน้างวดไม่ใช่หน้าอุบัติเหตุงวดไม่ใช่ตัวเลยยากเลยแค่ทำไม่ใช่อุบัติเหตุทำไม่รู้จิตใจก็ว่าไม่จิตใจมาต้องละทำไม่ต้องละทำอยู่ต้องการงานไม่รู้ต้องละทีนี้เปลี่ยนเนาะ อุบัติเหตุที่นี่แล้วเนาะจิตติจะการเทบิลเลยอะไรเทบิลเลยเนาะจิตติบาบิวามันเลยอุบัติเหตุจิตติว่าพยายามมาช่วยอากงเชียร์บ่เฮ้ยจิตติมันเล่าบ้านเลยเปล่าจิตติว่าจิตติมีเนี่ยเดียวเลยสิลูกว่าเขาพาเลยจิตติเอ้ยพอเราไม่ยอมสบายเลยสิจะมาพยายามเลยจะมาให้กางหนามเอาบุเขาจิตติมาจะมาไม่สิลูกแล้วมันจะมาเอาสิอะไรกันเลยบ้างจิตติว่าเราลาบิวเนี่ยจิตติอะไรบ้างมันติวจะมาอะไรบ้างจิตติบาบิวจิตติที่เราโง่เว้ยโง่สิละโง่ไม่ใช่ลู่อะไรม
你们也没让我到哪来个？不留人干嘞？我来别的来嘛嘞哈？你介绍阿爸有代表就来下忙活。阿爸哎，吃鸡也不累点的不得来，是靠表姐来忙活哈。你们。你弄米囊交交了天，好的，咱们了嘞。哎，米囊嘞，古路转来转去了，新叶路，前头的路苗面阿古滩，古路偏嘛没稳哦。你莫，你那路就慢慢来咯。慢到呢？你那路苗修咩啥哩？七弟也没应该偏来点嘛，谁前头？哎，你莫耶，你那转阿钱，阿拉路表表的马虎，过到呢，七弟是啥呢？你还多话的？哈哈，七成，米弟。你阿苗面都多几大呗？你不话哩，几包嘛，千头嘛，多少嘛？对不对？你当奶奶是干掉嘛了？你给来电话打了？哎，阿路来木跑步，奶奶他们来嘛不？你木？你熬几多钱哩？你得得的嘛不要呢？那我塞得起你用啊？塞钱那我差嘛咯？当奶奶也行的嘛，你木你得要不要老婆，你莫来啦！啊，哈哈哈哈哈！啊，哥嘞，啊，阿娘嘞，弟弟过来接娘嘞，娘嘞，搞来个弟弟，还没给咱话，弟弟啊，这种事要嫁呢。啊，好，搞你们俩好的，咱们搞嘛俩，不要努努嘟嘟的，阿姑嘛啥都不了。
Alah, berbiasa bu. Cidi, melayan yang mau, mesti naan ni. Biar cidi ya di kau malu. Tapi lu bawa malam. Tuh nala bawa, biar lu melayu. Baik tu ini ale. Ade, cidi malam nala naan ni. Kau malu apa pun nuno ni. Aku mah kau malu, buat doa masuk. Biar ni doa mama kali ya. ไม่ทำอีกแล้ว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 ไ
မရိုင်းလိုက်တဲ့ချစ်တီးကငါတို့မြေပေါ်မှာနေငါတို့ရေကိုတောက်ငါတို့ဆံကိုစားပြီးတော့လူကိုခွေးပြန်ကြိုက်တဲ့ဖြစ်မျိုးမလားချစ်တီးချစ်တီးကဲချစ်တီးသွားမယ်ဆိုတဲ့နေနဲ့တော့ချစ်တီးကိုရေလေးတင်လေးနဲ့ကျွန်တော်အားမပါသေးဘူးကဲကောင်းလေပြောတယ်လို့တားလိုက်တာချစ်တီးရဲ့မအဝိုင်းတော့ပြောလိုက်တော့ပြောတယ်နော်ချစ်တီးပြောတော့你妈给我盖门子吧！这他妈把我的呢？这他妈哪么来的呢？哦，你妈的，没叫他呢！我给你妈给我盖门子吧！我的妈的！他妈哪么来的？他妈老白干嘛？他妈的，我没得来的，我是他妈哪么来的？你妈的，你妈的，爷爷奶奶都干不过来了，干不过来。ငါတို့မြန်မာလူမျိုးတွေကမတရားကုတ်သေးစုပ်ထားတဲ့ပစ္စည်းတွေကိုငါလိုချင်လို့လာတာမဟုတ်ငါလိုချင်တာမင်းရဲ့အသက်ပဲ။မဘာလဲဘုရား။တတိမကြီးကအကုတ်ပဲလေ။တတိမကျော်ရင်ကိုရရနာနွားရည်လေရတာအကုတ်ပဲ။တတိမနာတဲ့အကုတ်ရတတိယတကူချာလာ။သိတာပါ။မင်းလိုလူယုံမအောင်အသက်ချမ်းသာပေးလိုက်ရင်ငါတို့မြန်မာမိန်းကလေးတွေဒီထက်ဒုက္ခရောက်နေမှာပေါ့။ဘယ်လိုပါတော့မလဲ။ဘယ်ကောလဘရမေကတတိပါဒအကောယူတတိလေတတိတိတို့ဒီနာနေပဲတတိအကောယူတတိပါဒအကောယူဘယ်လိုပါတယ်ဘယ်ကောတောင်းမှလည်းမင်းရဲ့အကြောင်းကမလှတော့
တော်ဝင်ဘူရခဆိုတဲ့ငါမြန်မာလူမျိုးချင်းချင်းအเจ้าမဲ့ဘယ်တော့မှမတက်ဘူးကွာဘူရခဟုတ်တယ်တော်ဝင်ဘူရခဆိုတာငါပဲမင်းတို့လည်းအချောင်ရအချောင်စားပြီးရောင်းဝါးလောက်နေတဲ့အကျင့်တွေကိုပြင်တော့နောက်တစ်ခါဒီလိုမျိုးရုပ်တွေရဲ့နားမှာရှိလို့ရတော့ငါမင်းတို့လုံးဝခွင့်လုံးမှာမဟုတ်ဘူးဟုတ်ကဲ့ဟုတ်ကဲ့ဘူရခဟုတ်ကဲ့ပါတွားမင်းတော်အကြောင်းကျွားတော့ငါအားလုံးသိပြီညို့ကေတာတော်ဘုံကြီးဘုံရက်ကပြေးကြတယ်နော်သိကြပါတယ်တကြီးလူရောက်မှချစ်တရားလာပြီမင်းတော့တင်းအားမှစမ်းစီရောဘုံရက်ကရောက်လာပြီမင်းတော့ကတင်ပြီလို့မင်းတော့အခုလိုလွတ်လာခဲ့ရတာပါဒီပါကွယ် งาเมิดาโหงาตะมิ้วเราไม่ทีนแน่เนาะมิ้วว่าปลิดที่ยกละได้คาจายเสลาเสลาลุได้คาจายงาผีลุยอมมาหอบล่ะกาเนมีนาเมิ้วเปียงเนาะไม่รู้ฮัดตะเนมาฮัดที่มาสัตว์นี่จิตติดเลยวะอารุลาปัดไหนเลยฮะ นี่บ่เจ้าเสียชื่อหลุเลยฮะนี่မျိုးเปียงมาเสียเลยบ่อาจารย์มาไม่ရှိกูอยากมาเลยกูหนีแย่มาบ่ฮะนี่မျိုးเปียงตัวเหรอนี่โหมาบ่ลุกไก่ซ้ํามาเลยนี่โหมาบัวเป็ดเปียวตะกั่วไอ้แท้หยอกนี่มาบ่ฮะนี่มาบ่มาจ้องเลยจิตดีเตียนหมู่อ่ะเลยชิ้นเนี่ยเลยฮะนี่ดิมาไปเสร็จนี่เนาะบ่รู้สินี่ไปบ่ไม่ตั๋วหรอก ဟုတ်ပါတယ်မင်းတော်ရေဒီဖြစ်ပြက်ခဲ့တဲ့အကြောင်းစုံတွေကိုတရက်လုံးတရွာလုံးအားလုံးသိပြီပြီဒီပလိတွေရောက်လာတဲ့ခါကျရင်နှစ်ဦးစီလာစီလာလွဲလို့ဘာမှမလုပ်နိုင်ပါဘူးငါတယောက်လုံးရှိပါတယ်နောက်ပြီးတော့နေတကယ်ချင်းနှင်းမုံလေးရှိတယ်လीဘာမှမကြောက်ဘူးကြားလားအခုတော့အားပေးတာသူချင်းနဲ့မောင်ဘယ်တော့ကျေးဇူးတက်ပါလဲ นี่ตะเกียเจซุเตียนมาบ่รู้ตาพาบ่ถูกหูฮะเจ้าบ่มีบัวยะขะเว้ยเจซุเตียนมาหอกป่ะเลยฮะบัวยะขะออกมาเจซุติดมาเลยบัวยะขะแค่ติดไปแค่นั้นพอหลุจ้องมาฉิดติดแล้วแต่บ่อ้อปั่วเจติไม่ได้แค่อ่ะบัวยะขะออกมาอเมเจซุติดมาบ่ตะแต่บัวยะขะไอ้เจซุเนี่ยมาไม่รอมาบ่ถูกป่าวฮะ တော်ဘုန်းကြီးဘုရားကအစွမ်းပြနေပြန်ပြီခုလည်ချစ်တိပြောက်တက်လိုက်မယ်မောင်မင်းမောင်မင်းကိုရင်တော်ဘုန်းကြီးဘုရားကဖမ်းပြန်မယ်ဆိုအခုဘာလုပ်နေလဲဟိုတထထထဏအောင်မင်းဟိုကျွန်တော်ကလေဒီတကူတော်ဓမြဘုရားကဆိုတာတယောက်တည်းထင်လို့အထင်သေးလိုက်မိတာပါအခုတော့ကျွန်တော်ကိုယ်တိုင်သူရှိတဲ့နေရာသွားပြီးတော့ ထာနာအောင်လက်ကိုကျွန်တော်အပ်ပါမယ်ခင်ဗျာအေးအဲ့ဒီခေါင်းကမောင်မင်းရဲ့ခေါင်းတော်မဖြစ်စီနဲ့နော်ဒါအကြည့်ဟုတ်ပါဘူးခဲခဲလို့ပါဒါကြောင့်လူပြစ်တယ်မကိစ္စမှာတော့မရှိပါဘူးဒါကျွန်တော်မြို့သွားမှမလို့အာတတိပါမျက်မှောင်မယ်လို့လာမိတာဟုတ်ဘာမှတော့မှားစရာမရှိပါဘူး မင်းရောနေလန်ခီးသွားရင်တတိပုရိယာနဲ့သွားအောင်နော်
တိုင်းပြည်ချင်းလည်းမသိတာပဲအော်ဟုတ်ကဲ့ပါကြည်အော်မင်းအမေမင်းမြောင်းနေကောင်းရလားအော်ဟုတ်ဒီကောင်းပါလေမအေးမြတော့မြန်ကုသကံကောင်းချက်မြန်ဒီလိုသားလေးမှလေးရတာလားကုသထူပါထူပါအော်တကြီးကဟိုကျွန်တော်တရင်လေးကိုဘယ်လိုကြားတာလဲဟောမောင်မင်းကောင်းလေပန်းတရင်လေးညင်းဆောင်နဲ့လူတရင်တော့လူချင်းဆောင်နေလေမင်းရဲ့မိဘဘောမှာပြူစုယူရတာတွေတွေးမွေးတာတွေတိတက်တာတွေနောက်ပြီးတော့အလုပ်ကိုကြိုးစားတာတွေမတိပဲဒီပါမလားကွယ်ဟောတကြီးဟိုနှင်းမုံဗာမျက်မှောင်လည်းတည်တော့အော်ဒီဟုတ်တာပဲသူလေးတော့မှင်ပါအဲရှိတယ်ရှိတယ်မမီးရေနှင်းမုံငါမောင်မင်းအောင်ရောက်နေတယ်လာပါဦးကွယ်မင်းကမင်းကကိုဘာကိစ္စရှိလို့ဒီလိုချိန်ရလဲပြောစရာရှိလို့ဟာပြောစရာရှိရမြမနေ့တော့အိမ်မှာတခါရပြောလိုက်ပြီးနေဟာအိမ်မှာနင့်အဖေရှိရလေမင်းကဘာပြောမှမလို့လေဟိုငါမျိုးတက်ပြီးတော့ပဲသွားရောင်းရတော့မယ်လေအေးလေအဲ့ကိစ္စကိုနင်မနေ့တော့အိမ်လာတော့လည်းပြောသွားရလေဟာဟိုဟိုအဲ့လိုမဟုတ်လေဟာဟိုငါမျိုးတက်သွားတယ်ဆိုတော့အိမ်မှာအမေတယောက်တည်းလေဟိုအဲ့ဒါအမေကိုဆောင်ရှောက်ပေးပါလို့ဟောမင်းဟောင်ရဲ့နင်ကလည်းအခုမှအထူးဆန်းလို့လို့အရင်တော့လည်းနင်မျိုးကိုဒီလိုပဲသွားနေကြပဲဟာပြော်ဒေါ်လေးလည်းတယောက်ခင်းနေနေကြပဲဘာထူးဆန်းလို့လဲဟိုအမေကိုဆောင်ရှောက်မဲ့တာဝန်ဟာနင်မှာရှိလာပြီလေဟုတ်ဒေါ်လေးကိုဆောင်ရှောက်မဲ့တာဝန်ဟာငါမှရှိတယ်အေးပါအေးပါငါဒေါ်လေးကိုဆောင်ရှောက်မယ်နော်ကိုစိတ်မြင်နေတဲ့နင်လာလမ်းခီးမှာအစားစားရပြေးဆိုင်ပါဟုတ်ငါလူချင်တာအဲ့ဒါဟာနင်ကဟိုဘာလို့ဆိုရင်ကြတာလဲဆိုရင်ရပါတော့နင်နဲ့ငါလည်းငယ်တယ်ဒီနေ့ဒီနေ့ဆိုတော့တိုင်းဟိုရှိလို့ပေါ့နော်။တိုင်းဟိုရှင်ဆိုတာလေတယောက်နဲ့တယောက်ချစ်လို့ပေါ့နော်။ဟင်းကငါ့ငါ့လေးလာတာပြောနေတာ။ဟုတ်ကဲ့။ဟာ။အမေကလည်းပြောနေတယ်ကြားလာတယ်။တိုင်းမှာဘယ်ကနေစပြောမှမသိဘူး။တိုင်းလေး။အားရတယ်ဖြစ်တယ်ဆိုတဲ့ကောင်ပုံပေါ်တန်တန်လေးနဲ့ပြောချင်ပါဟာဒီလေးနဲ့နဲ့ထားပြီးတော့ပြောချင်ပါဟုတ်ပြောပါရပါတယ်ဘယ်လိုပြောချင်လို့လဲငါမင်းအခုချိန်ချင်းအဖြစ်ပေးမယ်လို့ပြောနေရမဟုတ်ဘူးလေငါ့ကိုစဉ်းစားချင်တယ်ဆိုတာလည်းပြောပါဦးခါအဲ့ပေးချင်စီမှာပါလေမြို့မှာပေးသွားရောင်းပြီးပြန်လာလို့ရှိရင်ငါစဉ်းစားလို့ရတယ်ไปเก็บช่วงละอเมดาลีခလုံးမတူစူးနေပါတယ်မဟုတ်တွားလျာနာလျာအမေပြေရှင်းပါအမေပြေးတဲ့စူးနေပြေးပါအစားနာရအပြေးဆက်ပြေးပါမယ်ပြေးပါဟိုငါမရှိတဲ့ချိန်မှာလေအမေပြေးကြအောင်နော်အေးပါမရှိကြအောင်ဟင်းပါဘယ်နာရပေါ့ပေါ့နေဟာမင်းရဲ့ပဲတွေကိုဒီမှာပဲရောင်းလို့မရဘူးလားဒီလိုကုတ်သေးဆိုတဲ့မင်းရှင်ချစ်တီးတွေစမှာမပဲတော့ရောင်းဖို့လို့မတော်စိတ်ကြပါဟောတာဟိုချမ်းတူလည်းမလာဘူးဟောဂျာကြီးတို့ကရွာထဲမှာနေနေစောင့်နေတယ်ဟိုသူတို့စောင့်နေလာကြပြီဆိုတော့တတ်တော့တော့မနော်ဟုတ်ပါတော့မနော်အစားနဲ့ရပြေးဆိုင်နော်ဒီဝယ်မယ်တတိယကျောက်ပြီးပါစကားလေးပြောပြီးဝင်လေးချီပါ
Tini pesi kau nak kuang, si kau yang ni kuang. Baik. Tak suruh baru tini ni pelu yang kau. No, ni ni ramblu ni kuang. Aku dimana bayar nama. Ha, mana kuang? Mana ni mah bayar mesuruh. Aku aziri mah bama ramu gaya ni. Ili. Aku lara, tengah isu yo. Tadi usah orang bawa ni suruh. Jadi ayam thau ni. Aku sebu ni mah suruh kuang. Sama kuang. Aku dolis sebu lah. Cuma bayar ni mau luar lebih aje ni amala. Tadi aja. No. Aku ni ni parah kuang. Dah ni ni bawa. Mian aku lene mulai busur. Aku bayar nama suruh. Panai bayar. Jauh biar macam lejong, aku ikhlas lekwa. Air lejong ni bengap biar macam. Ini orang aku lelaku ni ni jangan AC biar aku. Jauh ni, jauh. Ni mo, cik yo. Abang cik bai. Abang ye, abang. Xia Zuo yang kau datang, abang. Oh, Xia Zuo kau ini apa nak? Ah, kami ye. Mak, jadi mungkin tu, tu aku kalau begini, no? Jadi ni, pak jom kita ni, tuan. Pak jom kita ni sura, dia mah, tahu bung jaga sura kong, tahu tahu jangan ni sura. Jauh tu apa mula lagi lah? Sejiru, tu nak pada biru bahagian cara ni deh. Oh, mana bau dia semua? Oh, dia ni jom mah tahu jangan ni sura, amma mah le. Yazu melu luju rama, bahadri mana melayan? Oh, cenderung juga bahadri yang mana dia? Tadi dia lepas. Yazu mekuran jauh lagi be. Tadi dia wahing kubis sana biar mabo. Yazu me, wahing tu bahamam buat apa? Wahing tu sejak cenderung juga cenderung itu be. Wahing kubis sana biar me. Kau nak buat? Memang sana kau jalu, memang pamit dulu. Tawon ewa lah. Tawon yazu me, tawon. Tadi, cari no. Cari, cari. Nah, nama lewu. Oh, ya tu milo, bermain debu season dahlek ni. Juga lo, tahun ni season biasa, jauh jauh macam debu bersiasat ni. Hau dek tadi, ya tu mi, lu ada siapa yang jauh jauh bawa no? Kau jangan lu alam piala lu bawa mi, siapa lu bawa mi? Ya tu mi bawa ku. Ah, kau mana dia?
လည်းပါလေမင်းတို့ကောင်းတွေကွာခြီလက်ကောင်းကြီးနဲ့ကောင်းရောက်ကောင်းမဲ့မလုပ်စားပဲနဲ့ဒီလိုမျိုးဓမြတိုက်စားတာဟုတ်လားတော့ပလာရဲ့ပြိတ်နေအချင်းများပြီးတို့လည်းဒီဘွားရောက်နေကြဗျာဟုတ်တယ်ဗျာသူ့ကိုရှောင်းပြတ်ကတ်လို့ပြရတယ်တော့ကုန်နေရတယ်မင်းတဝင်းစားငက်တာနဲ့တို့ဓမြတိုက်ရတာပါအာမင်းတို့တဝင်းတစ်ခါအတွက်ဓမြတိုက်ပြမလိုပါဘူးကွာမင်းတို့သာမျိုးချစ်စိတ်ဓာတ်ရှိမယ်ဆိုရင်ခမင်းတက်နဲ့မငတ်ဘူးကွာဟုတ်တယ်မင်းတို့ကောင်တွေရောမပြန်ရဲပဲခိုးဆိုးတိုက်ခိုက်နေမယ်စာတော်လည်းတက်ဖွဲ့လည်းဝင်လိုက်မယ်ဆိုလို့ရှိရင်မင်းတို့အတွက်လည်းအကျိုးရှိမယ်တိုင်းပြည်အတွက်လည်းအကျိုးရှိမှာခမင်းတို့အတွက်လည်းပူစရာမလိုဘူးကွာဟုတ်တယ်ကွာဒီညီလေးပြောတာမှန်တယ်ကွာဝင်နေတော့ဗျာကျွန်တော်ကလည်းစိတ်သက်သာမရှိပါဗျာအေးကိုကတော်လည်းတက်ဖွဲ့တွေကတက်သားတူကွာအကူကဒါဆိုရင်တော်လည်းဖွဲ့တွေကပေါ့ဟုတ်တယ်ညီလေးဒါဆိုတော့ပဲရောက်နေမင်းတို့တော်လိုင်းတက်ဖွဲ့လေဝင်มาသိကြလားသိကြပါလေညာသိကြပါလေရောက်နေမင်းတို့ကသိကြလားသိကြပါကွာသိကြပါလေညောညီလေးအထုပ်ညီလေးကိုလည်းကိုအများကြီးကျေးဇူးတင်တယ်ကွာကိုတို့အဖွဲ့တွေကိုလည်းကိုဖိတ်ခေါ်ပါတယ်ညီလေးကိုအခုလောလောဆယ်တော့မဖြစ်နိုင်သေးလို့ပါတနေ့နေ့တော့ကျွန်တော်ရောက်အောင်လာခဲ့မှာပါ